မင်္ဂလာပါခင်ဗျာဒီတကကျွန်တော်တို့ညီကိုမောင်နှမယူဖတ်ပြပေးချင်တာကတော့ကိုငှက်ထူးရင်တင်အမှတ်တရစိတ်ယုံရက်ဆွဲများစာအုပ်ထဲမှာစုစုဆန်ရေးထားတဲ့ဟန်ဒီတူဤစေတနာနဲ့ဝေဖန်သူဤဝေဒနာတဲ့နားဆင်ပေးကြပါဦးခင်ဗျာဟန်ဒီတူဤစေတနာနဲ့ဝေဖန်သူဤဝေဒနာတဲ့မဟာဝီရဥပုဒ္ဒရေးထားတာကတော့မောင်မောင်စော်လန်းနဲ့ထူးရင်တယ်ဒါမာဝီရဥပုဒ္ဒရဲ့သူစာသားကိုစုစုဆန်ရေးပြထားပါတော့ကျွန်တော်လည်းဒီတိုင်းပဲဖတ်ပြပေးပါမယ်ဒါကတော့သူကဒီမဟာဝီရဥပုဒ္ဒနဲ့ပတ်သက်ပြီးရေးထားတဲ့ဟာကိုဒီသူ့ဘက်ထူးရင်တို့ခက်ပေါ့နော်ကွန်ဂက်တို့ခက်မှာဂီတဝေဖန်ရေးတွေကရေးလိုက်တာပေါ့နော်ဂီတဝေဖန်ရေးသမားတယောက်ကရေးလိုက်တဲ့ဟာမှာဒီစုစုဆန်ကပြန်ပြီးတော့ရေးပြန်ရေးထားတဲ့အကြောင်းအရာပေါ့နော်အဲအကြောင်းအရာကိုသူကကျွန်တော်ဖတ်ပြပါမယ်အဲ့တော့ဒီမှာရေးထားတာကမာဝီရဥပုဒ္ဒရဲ့တဲ့စာသားပါပဲနော်အဲ့လိုကျွန်တော်တခြင်းမဆိုဘဲနဲ့စာသားအတိုင်းပဲဖတ်ပြပါမယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတံဃံတရဏံကိစ္ဆာမိကမ္ဘာမြေပြင်မှာမောင်တိနေရမြကဲတင်ရှင်မရှိသောအခိုက်ကာလဉာဏ်ပညာလင်းနဲ့လမ်းမှန်ပြဗုဒ္ဓဟာမံကိုမမြင်နိုင်ခြင်းအဝိဇ္ဇာတရားအရာရာကိုတွင်ကြီးသည့်တဏှာတန်တရားဆက်ဝင်းအားချိုးဖြက်သောဗုဒ္ဓဟာကျင်လျာလေးပြာဩဃစုံစံကချင်းချင်းပြန်ကျဆဖန်ဖန်တည်ခြင်းရှင်ခြင်းသည်စင်ရည်လီစွာဦးအဖဒေသနာတော်တစ္ဆာလေးပါမမြင်နိုင်သူအကျွန်သည်လူအန္ဒရွှေဉဏ်ရှင်တပ်ပိညုတာအားပူဇော်ညွန်တော်ဦးမဟာဝီရဗုဒ္ဓဒုက္ခရည်ကြောင့်တမှုတရားကြောင့်ကျုံးတို့ချုပ်ချင်းနိရောဓမံကန်သည့်ထွက်မြောက်လန်းသည်ခါမက္ကရေဓမ္မာဟေတုပ္ပဘဂဝါတေတံဟေတုံတထာဂတာတထာဂရောအာဟကေတံသယောနိယောဝဧဝံဝါဒီမဟာသမရောဗုဒ္ဓအကျင့်တရားတို့သည်အကြောင်းအကျောင်းဖြစ်ကုန်၏ထိုဖြစ်ရာအကြောင်းကို၎င်းထိုအကြောင်းအကျိုးတရားတို့၏ခြုံငိမ့်ရာနှင့်ခြုံငိမ့်ကြောင်းကို၎င်းတထာဂတအရှင်သည်ဟောတော်မူအပ်၏မြတ်တော်ယဟန်သည်ဤသို့အယူရှိ၏ဒါကတော့မာဝီယဥပုဒ္ဒရဲ့စာသားပေါ့နော်ဒါမျိုး2005ခုတည်းဇွန်လထုတ်မဂ္ဂဇင်းတစ်စောင်နဲ့ပါဝင်သောဂီတဝေဖန်ရေးကိုဖတ်ပြီးယခုစာကိုရေးသားခြင်းဖြစ်ပါသည်။ကောင်းစဉ်၌မဟာဝီရဥပုဒ္ဒဟုရေးဖွဲ့သောရေပြိုင်းတည်းဆရာကြီးအမှားများဟုဖော်ပြထားပါသည်။ထိုကောင်းစဉ်ကြောင့်ပင်ထိုဝေဖန်ရေးကိုဂရုတစိုက်ဖတ်ဖြစ်သွားပါသည်။မဟာဝီရဥပုဒ္ဒတခြင်းမှာ2000တခုနှစ်ကထွက်ခဲ့သောအစိမ့်ယောင်ရက်ဆွဲများတေးအေဗံမှကိုထွေးနေသည်ဆိုထားသောတခြင်းဖြစ်သည်။တေးရေသူမော်မော်စောလက်အထူးအင်တင်ဟုလည်းသိရှိပြီးဖြစ်ပါသည်။ကိုထူးရင်တည်သူသောတခြင်းများကိုကျွန်မနှက်တတ်ပါသည်။ကိုမုံမုံစော်လက်ရေးသောတခြင်းတော်တော်များများကိုလည်းနှက်တတ်ပါသည်။သို့သောကိုမုံမုံစော်လက်ထူးရင်တည်နှစ်ဦးစလုံးကို crazy ဖြစ်သူအယူမှုကြိုက်သူများတဲ့တွင်ကျွန်မမပါဝင်ပါ။မဟာဝိယဥပုဒ္ဒတခြင်းသည်ကျွန်မစက်နှစ်သက်ခဲ့သောတခြင်းတစ်ပုဒ်ဖြစ်သည်။ထိုတခြင်းကိုဖန်တီးခဲ့သောတည်ဆိုခဲ့သောသူတို့နှစ်ဦးကိုကျွန်မယေຊုတင်သလိုဗုဒ္ဓဘာသာဝင်လူငယ်တယောက်အနေနဲ့အထူးလေးစားခြင်းလည်းဖြစ်ခဲ့မိသည်။ယခုထိုသခြင်း၌ဘလူမတွေပါဝင်နေတယ်လဲသိခြင်းစိတ်ဖြင့်ဝေဖန်ရေးဆောင်မကိုတည်တည်ချာချာဖတ်ခဲ့ပါသည်။အစ၌ပင်ပိဋကစာပေမကျွမ်းကျင်မနှက်ဆက်ရှာသောရေးဖွဲ့မှုအမှားများဟုဝေဖန်ရေးဆရာညီညီတင်ညောင်းမြကပြောထားသည်။ပထမဦးဆုံးမဟာဝိရဥပုဒ္ဒဟုသောသခြင်းကောင်းစဉ်၌မဟာဝိရဆိုသည့်မှာဂျိန်းဖျားကိုခေါ်သည့်နာမည်ဖြစ်ကြောင်းနှင့်ကျင်းပါသာ၏ကျင့်ကြံမှုများကိုသေချာရှင်းပြထားပါသည်။ထိုမဂ္ဂဇင်းစာမျက်နှာ69၌ထေရဝါဒအမြင်ဖြင့်ကြည့်လျှင်ဤသို့မဟာဝီရဥပုဒ္ဒဟုရေးဖွဲ့ခြင်းသည်ပင်ဓမ္မယံတွင်ရှိသောရေးသားခြင်းဖြစ်ပါသည်။မဟာဝီရသည်ပင်လည်းဗုဒ္ဓဟုနှလုံးပိုက်မိပြီးနောင်လာနောက်သားများခိုင်မာစွာအမြင့်တွေသွားစေနိုင်သောဓမ္မယံတွင်ဖြစ်သည်ဟုဆိုခြင်းပါသည်။ဗုဒ္ဓဟာဓမ္မပူဇော်ခြင်းနှင့်ပူဇော်ရာတွင်မဟာဝိရဂျိန်းနှင့်ထင်ယောင်ထင်မှားဖြစ်အောင်နှင့်ဝိလေလေရေးထားသည်ဖြင့်ထေရဝါဒဗုဒ္ဓဘာသာအရမန်ဖွဲ့မရအစည်းငေါ်မတည့်ဖြစ်နေပါကြောင်းငေါငေါကြီးထွက်ပေါ်လာပါသည်တေးရေးဆရာကြီးပိဋကစာပြီးမကျွမ်းကျင်မှတ်နှက်ဆက်မှုကြောင့်ပမာဒလိခဖြစ်ရပါသည်ဆိုလျှင်ထေရဝါဒဗုဒ္ဓဘာသာအတွက်အင်မတန်မှအစိတ်ပြင်းလာသောပမာဒလိခဖြစ်ပါသည်ဟုမြင်းမြင်းထန်ထန်ဝေဖန်ထားပါသည်
ဇမတိနိကန္နာနာတုပုတ္တဟုသည်ချိန်ပြယဟု၍ကြားဘူးတော်လဲမဟာဝိယဟုသောအချားမြည်ရှိကြောင်းမသိခဲ့သည်ကိုဝန်ခံပါသည်မဟာဝိယဥပုဒ္ဒရခြင်းမှမဟာဝိယ၏အဓိပ္ပာယ်ကိုကြီးမြတ်သောရည်ရင်ချင်းလုံးလဝရိယရှိတော်မူသောမြတ်စွာဘုရားဟုသာနားလည်သဘောပေါက်ခံစားခဲ့ပါသည်ပြီးတကစားပြီးကျွမ်းကျင်နှက်ဆက်သောသူများတို့မဟာဝိယဆိုသောမဟာဝိယဆိုတာဂျိမ်းဖျားမြည်ဟုသိရှိပြီးထိုကောင်းစဉ်အပေါ်မနှက်တဲ့ခြင်းဖြစ်နိုင်ပါသည်ထို့ကြောင့်ဆရာညီညီတင်မြောင်းများကမဟာဝိယဟုသုံးတာမသင့်တော်သောရေးဆွဲရေးဖွဲ့ခြင်းဟုပြောလျင်ကျွန်မလက်ခံပါသည်သို့သောဓမ္မရဏရှိသောရေးဖွဲ့ခြင်းဖြစ်သည်ဆိုတာကိုတော့လက်မခံနိုင်ပါမြန်မာနိုင်ငံတွင်ဂျိမ်းဖျားကြောင့်တည်သူဂျိမ်းကိုမဟာဝိယဟုခေါ်မှန်းတည်သူဥယေအလွန်နဲ့ပါသည်နောက်လာနောက်သားများလည်းထိုသခြင်းကိုကြားပြီးဗုဒ္ဓမြတ်စွာဘုရားကိုဂျိမ်းဖျားဟုထင်စေရာလွဲမွားစရာကြောင်းမရှိပါသခြင်းစာသားတွေတွင်ဗုဒ္ဓဤတရားတော်များထင်ရှားပါဝင်နေပါသည်ထိုသာပိုက်ဖက်ပြည်သည့်ထိဗုဒ္ဓဘာသာတွင်ဆိုရင်သောစေတနာနှင့်ဝေဖန်ရေးသားခြင်းဟုသာထင်နေခဲ့ပါသည်ဒုတိယမှအနေနှင့်ဗုဒ္ဓံသရဏကိစ္ဆာမိဓမ္မံသရဏကိစ္ဆာမိသံဃံသရဏကိစ္ဆာမိတဏ္ဍဂုံသုံးပါးကိုမြမတန်နှင့်မယုတ်ဖဲကဘာတန်နှင့်ယွတ်တည်ဟုထောက်ပြဝေဖန်ထားပါသည်ဇာမျက်နှာ68၌တင့်ငုတ်တို့ကိုတရေထင်နေသလိုကဘာတန်တလွဲကြီးအားမြမတန်ဟုထင်ပြီးထင်မှအတိမဖြင့်မှန်ရန်ယွတ်ဆိုနေခြင်းဟုသောအချက်ကိုတတိပြုမူစေရန်တင်ပြခြင်းဖြစ်ပါသည်မိသူကိုမှမကျေနပ်မှုအညှို့ထားမှုပျက်စီးစေလိုမှုမရှိပါမဟာဝိယဥပုဒ္ဓဓမ္မပူဇာတိမှာအမှားကိုဖော်ထုတ်၍ဗုဒ္ဓသာသနာတော်အတွက်ထမ်းတင်သောတာဝန်ကိုထမ်းလိုက်ခြင်းဖြစ်ပါသည်ဟုရေးသားထားပါသည်တတိယမှအနေနှင့်ကတိရှင်မရှိသောခိုက်ကာလမှကတိရှင်ဖန်ဖန်တည်ခြင်းရှင်ခြင်းသည်ဆင်းရဲလေစွာဦးအဖမှဦးအဖဟုသောဖွဲ့နှံမှုကိုထေရဝါဒနှင့်လုံးဝဆန့်ကျင်သည်ဟုဝေဖန်ပါသည်ထိုစာပဲဖတ်ပြခြင်းတွင်တော့စေတနာနှင့်အမှားတွေထောက်ပြတာဟုတ်ရဲ့လားဟုတန်ဆရာရှိလာပါသည်ဂျမတန်ဆရာသည်ဆောင်းပါနောက်ဆုံးအပိုက်ကိုဖတ်ပြီးသည့်အခါရှင်းရှင်းလင်းလင်းအဖြေပေါ်သွားပါသည်ဇာမျက်နှာ81 night လွန်ခဲ့သောနှစ်ကာလနဲ့ငယ်ကအီမဂဇင်းဆင်မြင့်ပေါ်မှာကျွန်တော်ကတအံ့အဖွဲ့ဤအဗန်တစ်ချက်ကိုချောကလေးရတာမြည်ဖြင့်ဂီတဝေဖန်ရေးရေးခဲ့ပူပါသည်ထိုအခါတအံ့အဖွဲ့သားများကအင်တာဗျူးတစ်ခုတွင်စင်ကိုမမြင်မကန်းနှင့်ဆန်းကြသည့်မျက်မမြင်ပုံတော့6ရောက်ရှိသည့်နှင့်ညီညီတင်ရောင်းမြကတော့တတ်တမမြောက်မျက်မမြင်ပုံတော့ဟူသောစကားမျိုးဖြင့်ကျွန်တော်ကိုဂုံပြုခဲ့ပါသည်ထိုဝင်နာပြုပါဝင်သောမဂဇင်းကိုမှတ်မိတော့ပါလိုရင်းအိဗက်ကတော့ထိုအတိုင်းဖြစ်ပါသည်အကန့်ထဲပို့ပြီးမမြင်သောသူမှာမကြည့်သောသူဖြစ်ပါသည်ယခုတတ္တမမြောက်မျက်မမြင်ပုံတော့ကအကန့်ထဲပို့ပြီးမမြင်သည့်ရေပြိုင်းတေးရေးဆရာကြီးအမှားကိုထောက်ပြဝေဖန်လိုက်ရပြန်ပါပြီခမည်းဟုဖြစ်ပါသည်ထိုဂီတဝေပိုင်းဆောင်းဝါကိုအစမှအဆုံးထိဖတ်ပြည်သည့်အခါဂျမအလွန်စိတ်မကောင်းဖြစ်မိပါသည်ဆရာညီလေးတင်မြောင်းမြသည်2000ခုနှစ်ကပေါ်ထွက်လာသောတခြင်းကို2005ခုနှစ်အထိကာလကြာမြင့်ခဲ့ပြီးမှအမားကိုဖော်ထုတ်ခြင်းနှင့်သာသနာဝင်ထမ်းတည်ဟုဆိုထားပါသည်အမားကိုမှန်သူရောက်အောင်ဝေဖန်ခဲ့ဖြစ်ရာ၌မှန်ကန်မွမြတ်သောရည်ရွယ်ချက်နှင့်စေနာကောင်းရှိခဲ့သည်မှသည်တကယ့်စေနာမနှင့်ထိုတခြင်းမှအမားသို့မဟုတ်အားနည်းချက်များကိုဖော်ပြတာဆိုလျှင်နောက်ဆုံးစာပိုက်ကိုထည့်เสียရမလိုအပ်ပါထိုစာပိုက်ကြောင့်ပင်ဝေဖန်သူသည်မကျေနပ်မှုရံညှို့ဖွယ်မှုပေါ်တွင်အရင်တည်ထားကြောင်းသိတာလွန်ပါသည်ထိုဆောင်မကြောင့်ကျွန်မရင်းထဲတွင်တိလိုသောမေကွန်းနှစ်ခုပေါ်ပေါက်လာပါသည်နံပါတ်1မိမိ၏မကျေနပ်ချက်ကိုပြဿနာတစ်ခုဖန်တီးပြီးစာပေဆင်မြင့်ပေါ်မှစကားလုံးများနှင့်တိုက်ရိုက်ထိုးနှက်သင်ပါသလားနံပါတ်2ထိုလောက်ရက်ကိုထေရဝါဒဗုဒ္ဓဘာသာအတွက်ထမ်းတင်သောတာဝန်ထမ်းခြင်းဟုနာမည်ကောင်းယူကသုံးသင့်ပါသလားသုံးခွင့်ရှိပါသလားဘုရားဘာသာတွင်ထေရဝါဒနှင့်မဟာယနဟု၍ကွဲပြားပြီးတရံယနမရံယနယဇံယနစသည်ဖြင့်ဝါဒများကွဲပြားစွာရှိနေကြောင်းသိရပါသည်ထို့သောကွဲရရာတွင်ဘုရားဘာသာဟုခံယူထားသူများစုမှာမိယုဖလာဘုရားဘာသာဝင်များသာဖြစ်ပါသည်မြန်မာနိုင်ငံသည်ထေရဝါဒဘုရားဘာသာထွန်းကားရာနိုင်ငံဖြစ်ပါသည်ကျွန်တော်တို့လူငယ်များတွင်အများစုမှာထေရဝါဒဘုရားဘာသာဆက်စပ်ဖြစ်သူကိုးကွယ်မှုမယောနောမယောနောသောထေရဝါဒနှင့်ကိုက်ညီသူထေရဝါဒဗုဒ္ဓဘာသာဝင်ဆစ်စစ်ဟုပြောရဲသူရှိတော်လဲအလွန်ရှားပါသည်ကျွန်မကိုယ်တိုင်မီယိုဖလာဗုဒ္ဓဘာသာဝင်ဆင့်မှထေရဝါဒဗုဒ္ဓဘာသာဝင်ဆင့်ရောက်အောင်ကြိုးစားနေရဆဲဖြစ်ပါသည်ကျွန်မနားလေသောထေရဝါဒ၏အနည်းဆုံးဆင့်မှာကိုကျင့်တရားကောင်းမွန်မှုဖြစ်ပါသည်ဗုဒ္ဓဒေသနာတော်ရ
ဝိဝါဒံဖရာတော်ညှင်းခုံမှုဟုသမျှသည်အန္တရေတုဒ္ဒာဥတည်အာဝိဝါဒံခေမတော်မညှင်းခုံမဲ့ဆွေးနှင်းညီနာခြင်းဟုသမျှသည်ငြိမ်းချမ်းခြင်းတို့သာဥတည်ဟုသိရှိနားလည်ထားပါသည်ကျွန်မသည်ဆရာညီညီတင်မြောင်းမြလိုပိဋကစာပေကျွမ်းကျင်တော်သူမဟုတ်ပါတရားမျှတမှုမရှိသောဝေဖန်ခြင်းဟုယူဆ၍ကျွန်မနားလည်သောစာပေဘုသူဒ္ဓအတိနေတာမဟာဝိယဩဘုဒ္ဓတခြင်းမှာသာသားများကိုခံစားမိသည်များပြောပြလိုခြင်းဖြစ်ပါသည်ယန္တာသုံးပါး၌ကြီးညိုသောတရားရယသည်ဘုဒ္ဓသာဘာသာဝင်ဖြစ်ဖို့ရန်အနှိမ့်ဆုံးအဆင့်ဖြစ်၏ထို့သူဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိဟုပါဠိလိုဖြစ်စေမြန်မာလိုဖြစ်စေရွှေဆိုခြင်းဖြင့်အနှိမ့်ဆုံးအဆင့်တရဏဂုံတည်သူဖြစ်သည်ဟုသိရှိထားပါသည်ထို့သောယဟန်တမနိပြုသည့်ခါတွင်မူတရဏဂုံကိုထံကရိုင်းကြကြပိတ္တအောင်ဆိုနိုင်မှဖြစ်မည်ဟုသိရှိပါသည်မဟာဝိယဥပုဒ္ဒတခြင်းတွင်တရဏဂုံကိုကဘာတန်နှင့်ရွတ်ဆိုခြင်းသည်အမှားဟုဆို၍မရပါမြန်မာနိုင်ငံမှာမို့မြန်မာတန်နှင့်ရွတ်ဖက်ပူဇော်ခြင်းကိုသာနှစ်သက်သည်နားထောင်လို့သည်ဟုဝေဖန်သူကဆိုလျှင်လက်ခံနိုင်စရာရှိပါသည်ထိုတခြင်းကြောင့်တခြင်းကိုနားထောင်ပြီးတော့မြန်မာနိုင်ငံမှာလူများသည်လည်းဘုရားရှင်ကိုဝတ်ပြုသည့်အခါတခြင်းတွေကကဘာတန်တိုင်းလက်ရှင်ခိုးကြမည်မဟုတ်ပါမိမိတို့ရွတ်ဖန်နေကြမြန်မာတန်နဲ့သာတရဏဂုံရွတ်ကြပါသည်ဘိကရွယ်ချက်မှာဖရာတရားတန်ခါယတနာ၃ပါးကိုတရိယဖို့တရဏဂုံကိုရွတ်ဆိုမိဖို့နှလုံးသားမှာယုံကြည်စွာရွတ်ဆိုခြင်းသည်အဓိကဖြစ်၍ကဘာတန်မြန်မာတန်ခွဲခြားခြင်းသည်တာမညတာဖြစ်ပါသည်ကဘာမြေပြင်မှောင်တိနေရများကေတင်ရှင်မရှိသောခိုက်ကာလဉာဏ်ပညာလင်းနဲ့လမ်းမှန်ပြဗုဒ္ဓဗုဒ္ဓမြတ်စွာဘုရားသည်လောက၃ပါး၏အနိုင်မဲ့ကျေးဇူးတော်ရှင်ဖြစ်ပါသည်မြတ်စွာဘုရားမပွင့်မိကလူနဲ့ပြမှာတတ္တဝါတွေသည်ကုသိုလ်နဲ့အကုသိုလ်ရုပ်တရားနဲ့နံတရားပညာနဲ့ပရမတ်ခွဲခြားမသိခဲ့ကြပါမြတ်စွာဘုရားပွင့်တော်မူသောခါမှာဟောကြားသောတရားတော်တွေကြောင့်ကုသိုလ်နဲ့အကုသိုလ်ရုပ်နဲ့နံပညာနဲ့ပရမတ်ခွဲခြားသိမြင်ဓာနိုင်ခြင်းဖြစ်သည်မြတ်စွာဘုရားလောင်းတော်သည်ဒိဋ္ဌိရှင်နှင့်ကဘာတသိမ့်တိုင်အောင်ပါရမီ၁၀ပါးကိုဖြည့်ကျင့်တော်မူခဲ့ခြင်းမှာတတ္တဝါများအားသံသရာဝဆင်းရဲမှကေတေနယံကျူဇာကြင့်ကြံခဲ့ခြင်းဟုကျွန်မသိရှိထားပါသည်မဟာဝိယဥပုဒ္ဒတခြင်းတွင်တည်ရေးเสียသည်ကေတေရှင်ဗုဒ္ဓဟုတိုက်ရိုက်ညွန်ပြဖွဲ့ဆိုထားခြင်းမရှိပါအကယ်၍ရှိခဲ့လင်တော်မှမြတ်စွာဘုရားသည်တတဝါတို့အားတန်တရာဝိဆင်းရဲဝဲကရဲထဲမှလွတ်မြောက်စေဖို့ဓမ္မဖြင့်ကယ်တော်မူသည်မှာအထင်ရှားဖြစ်သည်ဖြင့်ကေတေရှင်စကလုံးကိုအပြစ်မမြင်သင့်မှာယခုလည်းဉာဏ်ပညာလင်းနဲ့လမ်းမှန်ပြသူလမ်းညွန်သူဗုဒ္ဓဟူသောအဓိပ္ပာယ်နဲ့သာရေးဖွဲ့ထားခြင်းဖြစ်ပါသည်။ကျွန်တော်တို့တခြင်းနားဆင်သူတွေသည်လည်းလမ်းမှန်ပြပေသူဗုဒ္ဓဖရာဟူသာနားလည်ခံစားမိပါသည်။ဖရာမဝင်မီကုသိုလ်အကုသိုလ်ခွဲခြားမသိသောအချိန်ကာလကိုကယ်တင်ရှင်မရှိသောအခိုက်ကာလဟုအနုပညာသဘောအရတင်စား၍စကားလုံးသုံးနှုန်းခြင်းသည်ပုဂ္ဂိုလ်ရကင်နေသည့်ကယ်တင်ရှင်ဝါဒကိုလက်ခံသောသဘောတည့်ရောက်မှုမရှိဟုမြင်မိပါသည်။မံကိုမမြင်နိုင်ခြင်းဝိဇ္ဇာတရားအရာရာကိုတွင်ကြီးသည့်တဏ္ဍတန်တရာဆယ်ဝန်းအားချိုးဖြတ်သောဗုဒ္ဓဗုဒ္ဓဤပိဋကတရားကိုကျွမ်းဝင်ဘူးသူတွေဖို့ထိုစာသားကိုမြင်သည့်နှင့်ကြားသည့်နှင့်ဝိဇ္ဇာသင်္ခါရဝိညာဉ်နံယုတ်တထာယတနာဖတ်တာဝေဒနာတဏ္ဍဥပဒံဘဝဇာတိဇယမရဏတောကပရိဒီဝဒုက္ခဒေါမနတဥပါယတာဟူသောပရိစ္ဆာသမုပ္ပါဒတရားတော်ကိုချက်ချင်းတရိယာမိမိထင်ပါသည်။သစ္ပင်နာရေသောမြပြလင်းတပင်လုံးပျက်စီးရတကယ်သူထိုသူတန်တရာတွင်စီပင်နေသည့်တတဝဟုခေါ်ဆိုအပ်သောယုတ်နံခန္ဓာသစ္ပင်ကြီး၌အဝိဇ္ဇာနှင့်တဏှာဟုသောရေသောမြနှစ်ခုကိုအရဟတမက်ဒီဟုသောလက်နှင့်ဖြင့်ဖျက်စီးလိုက်သောအခါပရိစ္ဆာသမုပ္ပါဆက်ယဟတ်သည်အပြစ်သက်ချုပ်ငိမ့်သွားရလေသည်ဟုသောဝိဆက်ယဟတ်ပြပုံကိုလည်းထိုစာသားနှင့်ပင်ထင်ရှားစေပါသည်ထိုချက်များသည်မဟာဝိယဥပုဒ္ဒတခြင်းမှဆေယညင်းကြီးတင်မဝေဖန်ခဲ့သောမဖော်ပြခဲ့သောအာတချက်များစီနာကောင်းများဖြစ်ပါသည်ပါဠိစာပေနှင့်မကြောက်ဝင်သောလူငယ်များသည်လည်းထိုစာသားကြောင့်ပင်အဝိဇ္ဇာဆိုတာအမှန်ကိုမမြင်နိုင်သောသဘောတဏှာဆိုတာအရာရာကိုတွင်ကြီးသည့်သဘောပါလားဟုသိရှိနားလည်သွားနိုင်ပါသည်ကျင်လျာလေးပြဩကာဆုံးဆန်းကားချင်းချင်းပြန်ချက်စားဖန်ဖန်တည်ခြင်းရှင်ခြင်းသည်ဆင်းရဲလေစွာဦးအဖေးတဲ့သတ္တဝါတို့၏ကာမဩကာမဝေဩကဘဝဝေဩကရဒိဋ္ဌဝေဩကအဝိဇ္ဇာဝေဩကတို့၌နှိမ့်ညွန့်နေရပုံနဲ့
တန်တရားတွင်အဖန်ဖန်သေးခြင်းရှင်ခြင်းသည်ဘဝများသောတန်တရားလည်နေသောဒုက္ခကိုညှိတွားစံနှင့်တတိတံဝေကရောက်အောင်ဖော်ပြထားသည်ဟုကျွန်တော်ခံစားမိခဲ့ပါသည်။ဦးအဖဟုသောသကလုံးသည်အိဒါယာနေမာနဝါဒီတကိုးရှင်ဖန်ဆင်းပေးသောဝါဒ၏ဓမ္မတိများတွင်အသုံးနှုန်းသောကြောင့်ဗုဒ္ဓဘာသာ၏ဓမ္မပူဇာတိမှာမသုံးသင့်သာလားကျွန်မနားမလည်ပါ။ပိဋကတ်တော်ထဲတွင်မြတ်စွာဘုရားအားအဖဟုမသုံးတော်လဲမြတ်စွာဘုရား၏တရားဒေသနာတွေမှာခြေသာအနန္ဒာခြေသမီးဝိတာကစသည်ဖြင့်သုံးနှုန်းသာတွေ့ဘူးပါသည်တခါတည်းရန်လူကြီးများနှုတ်မှဗုဒ္ဓကြောင့်ပြောသည့်အခါအဖဖရာရှင်ကိုတော်မြတ်ကြီးဟုခေါ်တော်သည်ကိုကြားဘူးပါသည်ယဟန်တန်ဃာတော်များကပင်လင်တို့ရဲ့အဖဖရာရှင်ဖရာသားတော်ဖြစ်တဲ့တို့များစသည်ဖြင့်ဟောပြောရေးသားကြသည့်တရားများစွာရှိပါသည်ထို့ကြောင့်ဆရာညီညီတင်မြောင်းမြဝေဖန်သလိုဆွတ်ရေးဖြည့်ဖြန့်ရေးခြင်းမျိုးမဟုတ်ဘူးတော့ကျွန်မပြောရပါသည်ဒေသနာတော်တစ္ဆာလေးပါမမြင်နိုင်သူအကျွန်သည်လူအန္တရွှေညံရှင်တပ်ပိညုတအားပူဇော်ညွတ်တော်အိုမဟာဝိယဗုဒ္ဓတဲ့ဗုဒ္ဓဘုရားရှင်ဟောကြားသောဒုက္ခတစ္ဆာတမုဒိယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာဟူသောတစ္ဆာလေးပါတရားတော်ကိုမသိမြင်နိုင်သေးသူမိမိသည်ဉာဏ်ပညာနဲ့သောဉာဏ်ဖြင့်သောလူအန္တဖြစ်ပါသည်တို့မိမိသည်ရွှေညာရှင်တပ်ပညုတမြတ်စွာဘုရားအားရှင်ခိုးပူဇော်ပါ၏ဟုတေးရေးစရာသည်ရိုးသားစွာရေးဖွဲ့သည်ဆိုထားပါသည်ဆက်၍သစ္စာလေးပါးတရားတော်ကိုပါဠိလိုရောမြန်မာလိုအနက်ပါထည့်သွင်းပူဇော်ထားပါသည်မဟာဝိယဥပုဒ္ဒရာ၌တေးရေးစရာသည်နာဆင်သူပိဋကကိုသူတက်ဆွမ်းသောအနုပညာနှင့်သူယုံကြည်ကိုးကွယ်သောဗုဒ္ဓမြတ်စွာဘုရားအားကြီးညိုတရားစိတ်ကိုဖော်ပြလိုက်ခြင်းသည်ပထမရည်ချက်ဖြစ်ပါလိမ့်မည်ဒုတိယရွေးချယ်မှာပါဠိစာပေနှင့်မယိနီမကြွန့်ကျင်သောမကြွန့်ဝင်သောလူငယ်ပိဋကယင်းနှင့်ကိုဗုဒ္ဓမြတ်စွာဘုရား၏ဒေသနာတော်တွေအနေငယ်ဖြစ်ဖြစ်တစွန်းလောက်ပဲဖြစ်ဖြစ်ဝင်စေခြင်းချင်းသိစေခြင်းချင်းဖြစ်ပါလိမ့်မည်။ကျွန်မယူဆသည့်တဲ့ဘုံမကောင်းမွန်သောရွေးချယ်များလည်းရှိနေနိုင်ပါသည်။ဥဒရပါယနှင့်ဥဒကပပါဠိကိုမှားယွင်းပြီးဖြစ်ပျက်ရှုရမှာကိုရေပြိုင်းရှုမိလို့တရားထူးမရတာမျိုးနဲ့မဟာဝိယဘုဗုဒ္ဓတရှင်မှာဘာမှမသက်ဆိုင်ပါတရှင်နာထောင်သူဒီတရားသူရလိုစိတ်နဲ့နာထောင်ခြင်းလည်းမဟုတ်ပါဝေဖန်ရေးဆောင်ပါ၌တရှင်နာထောင်တာအကုသိုလ်စိတ်ဟုဆရာညီညီတင်ညောင်းမြကအေချာရှင်းပြထားပါသည်နာထောင်ရင်မှာသာမြတ်စွာဘုရားကိုကြည်ညိုသရစိတ်ဖရာဤဒေသနာကိုကြည်ညိုစိတ်သာဖြစ်သွားနိုင်သောကြောင့်ရေပြိုင်တေးစီရာဟုသုံးနှုတ်ထားခြင်းသည်မဆိုင်သောသုံးနှုတ်မတင့်တော်သောဥပမာခိုင်းနှိုင်းချက်မတရားသောဆွဆွဲချက်ဟုကျမပြောကြပါသည်ကျွန်မသည်တော့တချင်းခွေထည့်ရန်အတွက်တိစာသားများကိုစာပေစီစီရေးတင်ရပါသည်ဘာသာရေးနှင့်ဆိုင်လျှင်သာသနာရေးဆိုင်ရာခွင့်ပြုချက်ယူရပါသည်မဟာဝိယဥပုဒ္ဒရာတချင်းမှာစာသားများသည်တကယ်သာဓမ္မရန်တည်းရှိသည်ဗုဒ္ဓသာသနာတွင်အင်မတန်ဆိပ်ပြင်းသည်ဟုဆိုလျှင်တက်ဆိုင်ရာတာဝန်ရှိသူများပညာရှင်များကခွင့်ပြုခဲ့မည်မဟုတ်ပါယခုထိုတချင်းသည်ထိုလေးတချင်းသည်2000ခုနှစ်ကထွက်ရှိခဲ့ပြီတေးစရာရေချက်စေနာကောင်းများကိုလည်းပိဋကနားလည်လက်ခံခဲ့ပြီးဖြစ်ပါသည်ဓမ္မစင်စားမိသည်မှာအဘိဓမ္မာယတချင်းနှထောင်လင်းသောမတ္တတဟကုဒိဋ္ဌကရတမယုတ်အတ္တင်ခရိကစိတ်နှင့်လောဘမှုအကုသိုလ်စိတ်ဖြစ်ကြောင်းရှင်းပြနိုင်သောဆရာညီညီတင်မြောင်းမြသည်ထိုဂိတဝေပိုင်းဆောင်းပါးရေးနေစဉ်သောမတ္တတဟတုတဟကုပရိကတမယုတ်အတ္တင်ခရိကဒေါသမှုအကုသိုလ်စိတ်ဖြစ်နေမလားသူအကုသိုလ်စိတ်ကိုပယ်နိုင်ခဲ့လားဟုစဉ်းစားကြည့်မိပါသည်။နောက်ဆုံးအနေနဲ့ကျမကြောက်ဘူးသောကြပြားနှင့်ဤစာကိုအဆုံးတက်လိုက်ပါသည်။စကိုင်းတရာကြီးအလွန်ကြီးလဲရှောက်သူမခက်ဆောက်သူခက်ဤစုစုဆန်း21ရက်6လ2005တဲ့။အဲ့မှာအောက်မှာမှတ်ချက်လေးရေးထားတယ်။ဥက္ကုဆိုင်ဤပတ္တမမြစ်စုတာပါဠိမြန်မာအဘိဒံစာမျက်နှာ969တွင်တဲ့မဟာဝိယဆိုတာဗါလဲဆိုရင်နဲ့မဟာဝိယတိဆိုတာကြည်မြတ်တော်လုံးလာရှိသည်တဲ့မြတ်စွာဘုရားဟုဖော်ပြပါရှိပါသည်တဲ့ဒါကတော့မဟာဝိယဥပုဒ္ဒါနဲ့ပတ်သက်ပြီးဂီတဝေဖန်ရေးဆရာမြောင်းညီညီတင်မြောင်းမြကရေးထားတာကိုစုစုဆန်းကပြန်ပြီးတော့ဒုက္ခဒုက္ခလာဆိုတော့ခြေပါပြန်လဲခြေပါထားတဲ့ဆောင်းပါဖြစ်မှာပေါ့နော်အလားမျိုးပေါ့အလားလေးရှိကျွန်တော်ဖတ်ပြပေးခြင်းဖြစ်ပါတယ်ဒီအနေနဲ့ပတ်သက်ပြီးခုလောလောဆယ်မှာကွယ်ဒီအဲကုန်းကထွေးတဲ့နဲ့ပတ်သက်ပြီးအခုဒီဟာကိုလည်းအလိုပဲခုခေတ်ကာလသာသမီလေးအဲဆိုရှယ်မှာ
ထူးရင်တင်ဤကျွန်တော်မှတ်တမ်းတွေ့လိုက်တာပေါ့နော်အဖက်တော့မလုပ်ဖြစ်ပါဘူးထူးရင်တင်ဤဘာလဲဟိုပေါ့ရေးမကြည့်တော့ဘောင်ဘောင်ဝင်တော့ပေါ့အဲ့လိုပုံစံမျိုးပေါ့နော်အတော့မကြတဲ့တခြင်းငါးပုံဆိုတဲ့အဲ့လိုမျိုးလုပ်သေးတာအဲ့လားခေါင်းဆောင်လေးတွေမြည်နေပြီးအဲဘာသေးရနောက်ထပ်အခုရောအခုကျွန်တော်ဖတ်ပြတယ်မဟာဝိရဥပ္ပဒါဆိုရလဲပါအေးပေါ့ဗျာဟိုဘယ်ခေတ်ဘယ်ကာလပဲဖြစ်ဖြစ်အဲ့လိုလူမျိုးရရှိမှာပေါ့နော်ဝေဖန်ရေးမှာဝေဖန်ရေးလောက်တာတော့မလွယ်ပါဘူးစာပေဝေဖန်မေးပြဖြစ်ဖြစ်ပါဖြစ်ဖြစ်နော်ဆရာကြီးဝန်တင်အဲဟိုပေါ့ဆရာကြီးဝန်တင်နဲ့စာပေဝေဖန်လို့နော်စာပေဝေဖန်ရေးပါလို့တာဆိုလဲအဲပုဂ္ဂလတကယ်ကိုခန်းစားချက်ကင်းကင်းပေါ့နော်ပညာရှင်ရှုတောင်းပေါ့နော်ဘာခန်းစားချက်မပါပဲနဲ့ဘာခန်းစားချက်မပါနဲ့ပညာရှုတောင်းကနေပြီးတော့မှအဲ့လိုအဂတိကင်းကင်းပေါ့နော်အဂတိဆိုတာဘာခန်းစားချက်မပါနဲ့ဟိုဘက်ဒီဘက်ပက်လိုက်တာပေါ့နဲ့ဆွေဟာလေးမျိုးကျွန်တော်ဖတ်ဖူးပါတယ်ဆရာကြီးဝန်တင်ရဲ့စာပေဝေဖန်ရေးဆောင်ပါတယ်မှာအလိုက်လည်းနောက်ကျုံလို့ကျွန်တော်ဖတ်ပြပေးပါမယ်အခုဒါတော့ကိုငဲနဲ့ပတ်သက်တဲ့အကြောင်းရပါเนาะဒုက္ခဒုက္ခမှာလည်းရှိသလိုအခုခေတ်မှာလည်းအလိုရရှိပါတယ်เนาะအဲကျွန်တော်ညီကိုမောင်နှမကြီးကိုဖတ်ပြခြင်းဖြစ်ရှင်ပါတယ်နောက်လာမယ့်အကြောင်းရများကိုလည်းဆက်လက်နားဆင်ပေးပါဦးလို့ကျွန်တော်ညီကိုမောင်နှမကြီးတောင်းဆိုပြရခင်ဗျာကျေးဇူးများတင်ပါတယ်ခင်ဗျာ